看那边。我可以。完了。阿秋爷，来我这边吧，你要把东东这边。哎，你们说的。啊。在的。完了吧？在吗？哎。白来不着屋，白来不着的。完了，三分钱吗？收到吧的。喂，你要啥子钱？我要三分钱吗？你要吧，我可以，你要啷个吧？好吧。我三分钱吗？我二八呗。你们领导有没得？都完吗？阿水爷，他说你刚才出国了。看你呀，都每边看你呀。空中嘛，宝宝。快走！谁谁给我阿弟？阿弟，来来来来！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 来
42 ပါကျွန်တော်တို့မော်လမြိုင်မှာပI'm going to go to the hospital.
哎，锅巴，哎，锅巴，表露来洗吧嘞。喂，下面车吗？5A吧。C A 吧。7A吧。7吗？7A 哦。你以为打的
ဘူပေါင်းကြီးကြီးရပါမယ好吧，毛了面哥吗？哎呦，上面谁吗？哎呦，上面谁吗？爬来的。快点赶来，他给你搞来了，加油！来，哎呦，上面谁吗？来。没什么耶，没什么耶。没什么有债的，没什么你们两个好没？掉了掉了你掉了掉了哪你加油累拉吧嘞接着出来接着吧呗那叫你，格里里里里吧。好了啦，格里里。哎呦！哎哦。我母爷不叫你来接的。好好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 好
ကလေးလေးညတိုက်ပွဲဝင်တာလို့ပါနိုင်အိပ်ပါ No ဟောနှကောင်းကြီးနှကောင်းနဲ့နန်းနေလို့တော့ကံတကံပြောဦးကိုရကံဟုတ်ကဲ့ပါဥယျာဏ်နိုင်ဥပြောင်ကလပ်မခတ်သေးပါဘူးဒါဥပြောင်ကလပ်သားတွေပဲခတ်နေတာပဲ3 28ပါလောက်ရာကြက်ကြော်ရဲ့8 2ပါNight two ba. Qua. Mẹ two night mà. Two night sao? Ok, cháu ta lệ gì đó mà nhìn được. Khi lấy mà cái xuôi xuôi cả mà. Không phải để mà nhìn nó bảo. Two night mà.အဲ့ဒါနဲ့ဝင်အထဲဝင92 แกยูจอบัวมั้ยเนาะဟုတ်တယ်နှစ်ကအကြည့်ပါ
ไปดูย้อนได้ย้อนมาดูไลน์2อ่ะไปเลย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 ถ้าลูกได้ผมก็ปิ้วเก๋เลยแต่ว่ามีอ่ะไลท์ไทม์มาแล้วมีเนี่ยนักเก็ตติ้งไลท์ลงญาไลท์ล่ะมาช่วยเหลือเมียว่าดันน่ะดูล่ะLet's do. မဆဲပါဘူးဒါပေမဲ့ကြီးတယ်ခန္ဓာကောင်းပြီတင်ကြတယ်ရက်ဆက်တယ်လေးဟိုလေးကြောက်ရွံ့ရွံ့ပါဘူးညောကြောပါဟေးกูเปลี่ยนโนมาเปลี่ยนได้บ่าวเฮ้ยไปโกพี่จับมันมาเลยมาเลยเกลิลิซีมาชิ้นปัญญาตะคู่ได้ตีนโนไม่อยากอูตัวอกုံตีนอ่ะตูตัดตะเหมอกုံตีนไปอ่ะชิ้นปัญญาตะคู่ได้ไม่อยากอูตัวตูตัดตะเหมอมัดตะเหมอกုံตีนอ่ะตัวไอ้ตอนผาหมอกတပည့်မွေးရဲ့အဲ့လိုမျိုးအကုန်ပညာဆုံးအောင်သင်ပေးပါတခုတည်းသင်တော့မရဘူးအဲ့လိုကံပါခလေခလေကံတော့မရဘူးကိုအောင်မိရဲ့ဘောမရှိနိုင်ဘူးအဲ့နူတည့်တည့်နေတာတည့်တည့်သွားတယ်သူကနေပြီဟာဝင်ရဲ့မာเต็มไปหมดเต็มไปหมดกูตรึเต็มไปหมดบล็อกอีนี่เราเลิกไล่เลยလုံးပါလုံးပါဘုရားရှင်ရေနားရဟာလာဟုတ်ပါမှာဟုတ်ဝမ်းမှာပုံမှာပြီးွာမဖုံးကုန်မှာပြောတာဟုတ်ပါฮัลโหลเปลี่ยนมาพี่มาเปลี่ยนคนไหนเนาะกูเตชิ้นขั่นนี่แล้วโอเคโอเคเปลี่ยนขอค้านหน่อยนะเนาะโอเคป่ะ
မေမလုပ်ဘူးဓာတ်ဒီခုမှတားလဲတယ်လောက်ပါတယ်လောက်ပါဟောက်ဝမ်းပါမတိဘူးကိုကျွန်တော်တို့မလုပ်ပြေပါ။ဟေး။ဟာ။ဟာ။ဝါဟုတ်ပါ။ဟုတ်ပါလေ။လေ။အေးလာပြီ။ငါခွေးပြပါမယ်လေ။ဟုတ်ဝါမ။လေ။ကျွန်တော်ဆိုရင်ကိုတို့ရဲ့ဟိတ်ဆိုဟိတ်တိတ်ဆိုတိတ်ပဲဝါဟုတ်ပါကိုတဲ့ကောင်းပါလေဗျာမင်းတို့နှစ်ယောက်ကမင်းတို့နှစ်ယောက်ကလိုက်တယ်ဟိုကောင်လည်း first leg ကိုထုတ်ကြံထုတ်တာ तू ကလည်းလိုက်တယ်ရတယ် तू ကလည်းတင်ကြတယ်ဟိုကောင်လည်းလိုက်ကြတယ်မထွက်ချူဘူးဘာဝင်ခင်းရမှာနော်အလိုက်လို့မခက်ချူဘူးဘာဖြစ်ပါလဲလေကန်နေပြ48ယောက်ကြီးအောင်ရောက်လာပြီဒီကောင်အမတ်ထိုင်ပေါ့ဟုတ်ဝမ်းဩတာလီရဲ့အဝင်လောက်လို့ပါဝါမဝါနေရာကောင်းပါကျွန်တော်ပြောလို့ကောင်းပါလားလာပါလာပါကိုကြီးလာပါတော့မော်နေတော့ပါမမဝါဟုတ်ဝါဟုတ်ဟေးဝါပြီးရဲ့ဝါဟေးဒီဟေးအင်းအင်းနဲ့အမြင့်ညတော့တေးကြပါမှာပဲပါးစားပွဲဆိုတော့စားပွဲမပေါ့ရင်အကြာကြီးပါလို့ဟေးပြေးရအောင်သူဟုတ်ပါအောင်မြင်တော့ပါဒီပွဲပြင်တော်စင်ကလေးလေးပွဲရှိပါတယ်ဟေးဟေးဟေစစ်စစ်ဆိုတဲ့ကောင်ကိုနာမည်တော့ခေါ်မပေးဘူးဘန်းပေးလိုက်ပါတယ်ဝမ်းလပလေနောက်မှာမရှိတာအဲ့ဒါ
ya ni gua mie ni. Apa le, mima macam ni tu gua. Leo di bawah ni masih ibu bima. Tula. ไปไปกันตาเลยลาวโดงายกมาอีสิเดโลเนาะเยไปเล่าเยไปเล่าอ่ามีอ่ะไปหาอีกว่าไม่เดี๋ยวเนี่ยเดี๋ยวกว่าจริง ไปกันเสวานี่ก็ได้ไปมาจรเนเน่อเช่นอยู่นี่ดิลูกเนเน่นี่ต้องจีเนี่ยไปกูซ่าจับไว้อ่ะ搬来吧，比喏，零零到搬吧，比喏。哎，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 
CC里就没有他搬嘛嘞，好好，念的这就。 没得，没得，尿呢呢？哈哈。没得。啊，没得了吧？啊。 啊！哈哈哈哈哈！啊！哈哈哈哈哈！进来！进来！进来！来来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 
မင်းကအဲ့လိုစောက်စကားတွေလိုက်ပြောခြင်းလို့အကောင့်တွေအများကြီးဖွင့်ပြီးတော့မိမလုံးမင်းကြီးကလိုက်ပြောနေတာဟုတ်1 2ပါစတမတ်စတမတ်နားနေပါTwo wa ma. Bao mi ani ne ko ao ma.好玩嘛玩好吧妹妹啊老家要买 XC 玩ရကြမှာလိုက်လွင်ရောင်းမယ်အဲ့စီကိုင်ဝါမသူတို့ကနေနှစ်စီးနေဆိုပါပါကြီးအောင်ဩသွားမဝယ်နေတော့တောင်တွေးဝါးပါပါပါပဒါကျူးမရှိတော့ဘူး
关欧巴位。ကိုအောင်တို့တန်းတိုက်လို့နိုင်တော့ပါတယ်နော်